မနက်ခင်းပါရှင်ကျွန်တော်6ရက်နေ့တနင်္လာနေ့မနက်တိုင်းသားရေဒီယိုမြန်မာဘာသာစီစဉ်ရသတင်းတွေကိုစတင်လို့အတန်လွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားများဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းသားရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ကျွန်မမေယူပါရှင်ဒီနေ့ရဲ့သတင်းတွေကိုတော့ကိုနောင်နောင်နဲ့အတူမှုရောကနေတင်ဆက်ပေးသွားမှာပါမင်္ဂလာပါခင်ဗျာထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါအခုဆက်လက်ပြီးတော့ဖအံတက္ကသိုလ်ကသင်္ချာဖြူဖြူတတိယနှစ်ကျောင်းသားစက်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်ဖမ်းဆီးခံရမှုကြောင့်ကြာဆုံးသွားတဲ့သတင်းကိုနားဆင်ကြရမှာပါကရင်ပြည်နယ်ဖအံတက္ကသိုလ်ကကျောင်းသားတယောက်ဖြစ်တဲ့ကိုညံဝင်းဟာစက်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်ဖမ်းဆီးခံရမှုကြောင့်သေဆုံးသွားတယ်လို့ဇွန်လ5ရက်နေ့မှာဖအံတက္ကသိုလ်ကျောင်းသားများတက်မကာကသတင်းထုတ်ပြန်ပါတယ်ကြည့်ကြတဲ့ဇွန်လ3ရက်နေ့မှာစစ်ကောင်စီတပ်ရဲ့စစ်ဆေးရေးဂိတ်ကိုဖျက်ဆီးစဉ်မှာကားရက်မပေးတဲ့အတွက်စစ်ကောင်စီတပ်ကပြစ်ခတ်လို့ပွေးရှင်းပြည်သေဆုံးသွားတာဖြစ်တယ်လို့ဖန်တက္ကသိုလ်ကျောင်းသားများတမကပြန်ကြားရေးတာဝန်ရှိသူကမြည်စီမာကိုပြောပါတယ်။အဲဒီလိုသေဆုံးခဲ့တဲ့ကိုညံဝင်းဟာစစ်ကောင်စီရဲ့ပညာရေးကောတပိတ်မှောက်ထားတဲ့ CDM ကျောင်းသားတယောက်ဖြစ်ပါတယ်။လက်ရှိအချိန်မှာဖန်တက္ကသိုလ်ကျောင်းသားများတမကကအခုလိုစစ်တပ်ရဲ့ကျူးလွန်မှုတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG တရားရေးဝန်ကြီးဌာနပညာရေးဝန်ကြီးဌာနလူအခွင့်ရေးဝန်ကြီးဌာနတွေအပြင်နိုင်ငံရဲ့အကျဉ်းသားများကူညီစောင့်ရှောက်ရေးအဖွဲ့ AAPP နဲ့ကုလသမဂ္ဂဌာနကိုယ်စားလှယ်တွေစီကိုတိုင်ကြားထားတယ်လို့သိရပါတယ်။ပြည်ကြက်မေလအတွင်းကလည်းမန္တလေးဆေးတက္ကသိုလ်ကတတိယနှစ်ကျောင်းသားဖြစ်တဲ့ကိုကျော်ညီစဉ်ကိုကားရက်မပေးတဲ့အတွက်စစ်ကောင်စီတပ်ကပြစ်ခတ်ဖမ်းဆီးတဲ့အတွက်အသက်သေဆုံးခဲ့ရပါတယ်။အဲဒီတော့သေဆုံးခဲ့ပြီးနောက်မှာအပြစ်မဲ့ကြာဆုံးခဲ့ရတဲ့ဆေးနဲ့ဆေးနှိမ့်ွေကျောင်းသူကျောင်းသားတွေကျမ်းမာရေးလုံတာတွေပြည်သူတွေအတွက်တရားမျှတမှုမဖြစ်မနေပြန်လေရယူပေးမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကျန်းမာရေးဝန်ကြီးဌာနကတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျာစစ်သည်မော၃စီကိုမြို့လ KPDF တိုက်ခိုက်ပြီးစစ်လင်းငန်းထိမှန်တဲ့သတင်းကိုတင်ဆက်ပေးမှာပါကချင်ပြည်နယ်ရွှေကူမြို့ကအေယာဝတီမြစ်ကြောင်အတိုင်းစုံစမ်းထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်သည်မော၃စီကိုမြို့လ KPDF တပ်မှလမ်းခုလက်မြေကမ်းတနေရာမှာစောင့်ကြိုပစ်ခတ်တိုက်ခိုက်ခဲ့ရမှာဒစီရဲ့ဦးခေါင်ကန်းထိမှန်ခဲ့တယ်လို့မြို့လ PDF ကမျက်စိမှကိုပြောပါတယ်ဇွန်လ5ရက်နေ့မနက်၈နာရီအချိန်လောက်မှာရွှေကူမြို့နယ်ကြောက်ကြီးရွာနဲ့စင်ကုန်းနိုင်ရွာအကြား H22 လက်လုံရှေပြေးမိုင်းလေးလုံးအပါအဝင်လက်နက်ငယ်တွေ40မမကြီးတွေနဲ့တိုက်ခိုက်ခဲ့ကြတာဖြစ်ပါအတန်းလိုက်စုံစမ်းလာတဲ့တင်မောတွေကိုကင်းပုံးဝှက်ပြီးတော့နောက်ဆုံးအစီကိုအနီးကတိုက်ခိုက်ခဲ့တာလို့ထိရောက်မှုကသိကြပါရစေ။မြို့လ KPDF ရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။အကြမ်းဖက်စစ်ကောင်စီရဲ့စစ်တင်မော၃စီးဟာဇွန်လ5ရက်နေ့မနက်6နာရီ35မိနစ်အချိန်မှာရွှေကူမြို့စစ်ကမ်းကနေစတင်စုံစမ်းထွက်ခွာလာခြင်းဖြစ်ပါရယ်။ပြည်ပေါ်ကနေအခြားကုန်ပစ္စည်းတွေတင်ဆောင်လာပြီးတော့တင်မောပေါ်ကစစ်ကောင်စီတပ်သားအင်အားတချို့ကိုကောင်းလန်းရှီလန်းနဲ့ရွှေကူမြို့အောက်ဘက်ကိုလုံခြုံရေးအနေနဲ့တပ်ဖြန့်ထားတယ်လို့မြို့လ KPDF ကထုတ်ပြန်ထားပါရယ်။ကာကွယ်ရေးတပ်ဖွဲ့ရဲ့တိုက်ခိုက်မှုကြောင့်ထိမှန်သွားတဲ့တင်မောပေါ်ကနေမိကုံးငွေတွေဥထွက်လာတာကိုတွေ့ရတယ်လို့လည်းပြောပါရယ်။အဲဒီလိုအထိနာတဲ့စစ်ကောင်စီတပ်ဟာစစ်တင်မော၃စီးပေါ်ကလက်နက်ကြီးတွေနဲ့ဒရက်ဆက်ပြန်လည်ပစ်ခတ်ပြီးတော့လက်ရှိအချိန်မှာဘိုးကုန်းကြီးရွာမှာစိုက်ကပ်ပြီးစစ်တင်မောလုံခြုံရေးကင်းဆောက်အဖွဲ့တပ်သားတွေပြန်တက်ပြီးဆက်လက်ဆုံဆင်းသွားကြောင်းသိရပါရယ်။ဇွန်လ3ရက်နေ့မှာလေရွှေကူနယ်အတွင်းအကြမ်းဖက်စစ်ကောင်စီရဲ့အင်အား40လောက်ပါတဲ့ခြေလင်းစစ်ကြောင်းကိုမြို့လ KPDF အရန်တပ်က H22 လက်လုံရှေ့ထွက်မိုင်းနဲ့စောင့်ကြိုတိုက်ခိုက်ရမှာစကားစဘက်ကထိခိုက်ကြဆုံးမှုရှိနိုင်ပြီးရှစ်ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ရဲကုန်တိုင်းတောင်ပိုင်းခရိုင်တန်လျင်မြို့နယ်ပကံတောင်ကျေးရွာမှာရှိတဲ့သေးသောအဖွဲ့ကောင်းဆောင်စုသူရဲ့နေအိမ်ကိုဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့တန်လျင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်။တန်လျင်မြို့နယ်ပကံတောင်ကျေးရွာမှာနေထိုင်တဲ့သေးသောအဖွဲ့ကောင်းဆောင်လို့ဆိုတဲ့ဦးအောင်ငွေရဲ့နေအိမ်မှာသူ့ရဲ့တပ်ဖွဲ့ဝင်တွေနဲ့အစည်းအဝေးပြုလုပ်နေတဲ့အချိန်ဇွန်လ4ရက်နေ့ည7နာရီခွဲလောက်မှာကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။သူကအရင်ကအုပ်ချုပ်ရေးမှူးဟောင်းတဦးဖြစ်ပါလေ။သူအတိကလုံနေတာကပြူတွေကိုမွေးထုတ်တယ်။ဒေသခံလူထုကိုစစ်ကောင်စီနဲ့အတူပေါင်းပြီးဖမ်းဆီးခေါ်ယူနှိပ်စက်ညှဉ်းပန်းတာအတမငွေကြေးတောင်းယူတာတွေကိုတိုင်ကြားချက်တွေများစွာရရှိထားပါလေ။ဇွန်လ4ရက်နေ့ည7နာရီဝန်းကျင်မှာသူ့ရဲ့နေအိမ်မှာတေးသောအဖွဲ့တွေအစည်းအဝေးပြုလုပ်နေတဲ့ဆိုပြီးသတင်းရတာကြောင့်တွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာပါလို့တန်လျင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြောပါလေ။
အဲဒီလောကကွေရဲ့တပ်ဖွဲ့ရဲ့ဝင်ရောက်ပြစ်ခတ်အချိန်မှာနေအိမ်အတွင်းမှာကလေးငယ်တယောက်ရှိနေပြီးသူကိုထိခိုက်မှာစိုးရိမ်လာကြောင်းချောင်းချားလုံးဆောင်ခေရကဥအောင်ငွေလွတ်မြောက်သွားပြီးနေအိမ်အတွင်းမှာရှိနေသူတွေကသုံးယောက်ထိမှန်တန်ရာရသွားတယ်လို့ဆိုပါတယ်အဲဒီလောကကွေရဲ့တပ်ဖွဲ့ဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဥအောင်ငွေဟာသေးသောအဖွဲ့ခေါင်းဆောင်ဟိုမဟုတ်ဆ
ားတွေကိုခေါင်းပုံဖြင့်အမြန်ကြီးစားတာတွေသူနဲ့အဆင်မပြေသူတွေကို PDF တွေပါဆိုပြီးစစ်တပ်ကိုခေါ်ပြီးဖမ်းဆီးခိုင်းတာတွေရှိပါတယ်လို့တန်လျင်ဒေသခံတဦးကပြောပါတယ်။တန်လျင်မြို့နယ်အတွင်းမှာရှိတဲ့သွေးသားအဖွဲ့တွေကျူစောထီတွေအနေနဲ့ပြည်သူလူထုဘက်ကမရက်တီပဲဆက်အာနာရှင်စနစ်တပ်ဆိုးရှည်စေဖို့ဆက်လက်လှုံ့ဆော်နေရင်ပုံမပြေထန်တဲ့အရေးယူဆောင်ရွက်မှုတွေပြုလုပ်သွားမှာဖြစ်ပြီးပြည်သူတွေအနေနဲ့လည်းစိတ်တက်မကြစိတ်အားမငယ်ကြဘူးပြည်သူကာကွယ်ရေးရဲဘော်တွေကပြည်သူလူထုနဲ့အတူတပ်သားတဲ့ရက်တီကာကွယ်ပေးနေကြောင်းတန်လျင်မြို့နယ်ပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါတယ်ခင်ဗျာကျမတို့ရဲ့တိုင်းရင်းသားဘာသာမြန်မာပိုင်းအစီအစဉ်ကိုနေ့စဉ်မနက်9နာရီခွဲကနေ10နာရီခွဲအထိလိုင်းတူ16မီတာ19.55 MHz ကနေအခြားတိုင်းရင်းသားဘာသာများနဲ့အတူမြန်မာဘာသာအစီအစဉ်တစ်ခုအနေနဲ့လည်းနားဆင်ရမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့အကြောင်းပြချက်မရှိဘဲပြန်ပိတ်လိုက်တဲ့ကော့တောင်းရနှောင်းနေစေကိဇော်လာ6ရက်နေ့မှာပြန်လည်ဖွင့်လှစ်တော်မယ့်သတင်းကိုနားဆင်ကြရမှာပါ COVID-19 ကပ်ရောဂါကြောင့်နှစ်နှစ်ကျော်ပိတ်ထားတဲ့ကော့တောင်းရနှောင်းနေစက်ဂိတ်ကိုဇော်လာ1ရက်နေ့ကပြန်လည်ဖွင့်လှစ်ပေးခဲ့ပေမဲ့ဇော်လာ4ရက်နေ့မှာအကြောင်းပြချက်မရှိဘဲပြန်လည်ပိတ်ပင်ခဲ့တယ်လို့ကော့တောင်းမြို့ဒေသခံတွေကပြောပါတယ်အခုအခါအဲ့ဒီထိုင်းမြန်မာနေစက်ကော့တောင်းရနှောင်းဂိတ်ကိုဇော်လာ6ရက်နေ့မှာကျန်းမာရေးလမ်းညွှန်ချက်တွေနဲ့အညီဖွင့်လှစ်ပေးမယ်လို့ပြန်လည်သတင်းထုတ်ပြန်ထားတာပါဟုတ်ပါတယ်ဇွန်လ1ရက်နေ့မှာဖွင့်ပြီးဇွန်လ4ရက်နေ့မှာရုတ်တရက်ပြန်ပိတ်လိုက်တာပါအခုဇွန်လ6ရက်နေ့မှာပြန်ဖွင့်ပေးမယ်လို့ကြားပါတယ်လို့ကော့တောင်းမြို့ဒေသခံတဦးကပြောပါတယ်ထိုင်းမြန်မာနှစ်နိုင်ငံသဘောတူညီမှုနဲ့ဇွန်လ1ရက်နေ့မှာဖွင့်လှစ်ခဲ့ပေမဲ့စတင်ဖွင့်တဲ့ချိန်မှာကော့တောင်းအခြေစိုက်စစ်ကောင်စီတပ်ဖွဲ့ဗျူဟာမှုရဲ့ခွင့်ပြုချက်ရယူတာမရှိဘဲဖွင့်လှစ်ခဲ့တာကြောင့်အဲ့ဒီနေဆက်ဂိတ်ကိုပြန်လည်ပိတ်ပင်ခဲ့တာလို့သိရပါတယ်ဇော်လာ9ရက်နေ့မှာကော့တောင်းရနှောင်းနေဆက်အဝင်အထွက်ထုတ်ပြန်စာတွေအရကျန်းမာရေးညွှန်ကြားချက်နဲ့အသွားလာကန့်တန့်မှုနဲ့ဓာတ်ခွဲခန့်စမ်းသပ်စစ်ဆေးကကော့တောင်းရနှောင်းနေဆက်ဖြတ်တန်းခွင့်လက်မှတ်တွေနဲ့ဇော်လာ6ရက်နေ့မှာပုံမှန်အတိုင်းပြန်လည်သွားလာခွင့်ပြုမယ်လို့သိရပါတယ်။တနင်္သာရီတိုင်းဒေသကြီးအတွင်မှာနေဆက်ဂိတ်3ခုရှိတဲ့အနေနဲ့ကော့တောင်းရနှောင်းနေဆက်ဂိတ်ဟာရေလန်းခီးနဲ့ဖြတ်တန်းသွားလာရတဲ့နေဆက်ဂိတ်တစ်ခုဖြစ်ပါတယ်။ကျန်ဂိတ်တွေဟာမြေခရိုင်မောတောင်စင်ခုံးနဲ့ဒဝဲခရိုင်တိခိကာရှနာဘူရီနေဆက်ဂိတ်တော်ဖြစ်ပြီးတော့လက်ရှိအချိန်မှာပိတ်ထားတယ်လို့သိရပါတယ်ခင်ဗျာအခုတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာပါစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းရှင်းပြည်နယ်ကိုဖျက်လေးဖျက်ပြုလုပ်ခဲ့လို့လူဦးရေ20ရာခိုင်နှုန်းကျော်ဟာငတ်မော့ခေါင်းပမှုနဲ့ကြုံနေကြရတယ်လို့ဒေါက်တာဆာဆာကပြောပါတယ်ရှင်းပြည်နယ်မှာလူဦးရေ9သိန်းကျော်ရှိတဲ့အနက်20ရာခိုင်နှုန်းနောက်ဖြစ်တဲ့လူ3သိန်းကျော်ဟာအဲ့ဒီလိုတွေ့ကြုံနေရတာလို့ဆိုပါတယ်ဒီအချိန်မှာအခုဆိုရတော့အားလုံးလည်းတိတဲ့အတိုင်းပဲဆိုတော့ချင်းပြည်နယ်မှာတကယ်တော့လူဦးရေက9သိန်းကျော်မှာကျွန်တော်လူဦးရေရဲ့20ရာခိုင်နှုန်းကျော်ဟာအိုးမဲအိမ်မဲဖြစ်သွားပြီတော့အခုဆိုရတော့ဒီစစ်အာဏာရှင်တွေရဲ့ရက်စက်ကြွချွတ်မှုတာကိုခံရတဲ့အနေအထားဖြစ်ပါတယ်ဒီငါမခေါပါချင်းဖြစ်ပြီးတော့တကယ်တော့ပြောမယ်ဆိုရတာဟာ slow genocide တခုဖြစ်နေအဲဒါတော့ UHC စီနဲ့ဒီအာနာစီဒီကနေပြီးတော့ချစ်ပြည်နယ်ကိုတောက်လျှောက်အဲ့လိုလုတ်ခက်တာအခြေတော်တော်ကြာပြီဖြစ်ပါကြားကာလာရှင်းရမျိုးသားအတိုင်းမခင်ကောင်စီ ICNCC နဲ့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားမှုနဲ့တဘွားဘေးအန္တရာယ်စီမံခန့်ခွဲရေးဝန်ကြီးဌာနတို့ဇွန်လ4ရက်နေ့မှာပူးပေါင်းကျင်းပခဲ့တဲ့ရှင်းပြည်နယ်အတွင်းကလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်မှုဆိုင်ရာဆွေးနွေးပွဲမှာဒေါက်တာဆာဆာကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်ဒါအပြင်မြန်မာနိုင်ငံမှာရှိတဲ့တိုင်းနယ်ပြည်နယ်၁၄ခုမှာရှင်းပြည်နယ်ဟာအစင်းရေးဆုံးပြည်နယ်တစ်ခုဖြစ်တဲ့အတွက်အခုအခါပညာရေး၊ကျန်းမာရေး၊လူသားချင်းစာနာထောက်ထားရေးတွေမှာလိုအပ်ချက်တွေများစွာရှိနေတယ်လို့သူကဆိုပါတယ်။အဲ့ဒီအခမ်းအနားမှာရှင်းပြည်နယ်ရဲ့မြို့နယ်၉ခုဖြစ်တဲ့မင်းတပ်၊ကံပတ်လက်၊ပလဝ၊ထန်တလန်၊ဖလန်းတီးတိန်၊
တွန်းဆန်ဟာခါမတူပီမျိုးနယ်တွေဟာလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်ချက်နဲ့စိန်ခေါ်မှုတွေကိုအသီးသီးတင်ပြခဲ့ကြပါတယ်။အလားတူအဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့မင်းတပ်ဒေသခံတဦးကလည်းမင်းတပ်မှာစစ်ရှောင်ဦးရဲ3000လောက်ရှိနေပြီးစစ်ကောင်စီတပ်ရဲ့ဖြက်လေးဖြက်ကြောင့်အခက်အခဲရှိနေတယ်လို့ပြောပါတယ်သူတို့ကဖြက်လေးဖြက်လုတ်တဲ့အပြင်ဟိုနောက်ပိုင်းကျွန်တော်ဆေးဝါးတွေပါရာစီတမောတော်မှဒီဆယ်လုံးထက်ပိုမတင်ရဆိုတာမျိုးတွေလုတ်လာတယ်လွန်ခဲ့တဲ့2လလောက်ကဆိုရင်စောက်ခဲတာနေပါမကတော့ပဲနဲ့ကျွန်တော်တို့ဟိုစားတို့ရှူရှဲထုတ်တွေပါရှူရှဲထုတ်ဆိုဆယ်ထုတ်တယ်မပိုရဆိုတဲ့အမိန့်နေနေပါအကုန်လုံးကန့်တန်ပြီးမှဟိုစာနာကြီးခါရီအကုန်လုံးပြတ်တောင်ကြိုးစားနေတာကိုတွေ့ရပါတယ်အမျိုးသားညွန့်ရဲအစိုးရလူသားချင်းစာနာထောက်ထားမှုနဲ့တဘွားဘေးအန်ဒီရဲ့စီမံခန့်ခွဲရေးဝန်ကြီးဌာနက2022ခုနှစ်မတ်လအထိတနိုင်ငံလုံးအတိုင်းအတာနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးအပ်ခဲ့ပြီးဖြစ်ကြောင်းဆိုပါတယ်စစ်တပ်ကအာဏာသိမ်းလိုက်တဲ့ဖေဖော်ဝါရီလ1ရက်နေ့ကစပြီးတော့မြန်မာနိုင်ငံမှာရှိတဲ့လူရဲ54တန်းထဲကထွက်လောက်ဟာငမို့ခေါင်းပါတဲ့အနေအထားကိုရောက်နေကြရတယ်လို့ဆိုပါတယ်။အဲ့ဒီအခမ်းအနားကိုတော့ UNG ကဒေါက်တာဝင်းမြန့်အေးအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနကဒေါက်တာဆာဆာဂျားကာလာရှင်းအမျိုးသားအတိုင်းမခင်ကောင်စီအခွင့်အဝင်တွေသက်ဆိုင်ရာတာဝန်ရှိသူတွေနဲ့ရှင်းပြည်နယ်မှာရှိတဲ့မျိုးနယ်ကိုမျိုးနယ်ကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။တိုင်းသားရေဒီယိုရဲ့ဒီနေ့မနက်သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အနားရှင်ပြည်ကနေကြင်ဝေးပြီးကိုစိတ်နှပါစမ်းမချမ်းသာပါစေလို့တိုင်းသားရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့လိုက်ရပါတယ်နားဆင်ကြတဲ့သူတွေအားလုံးစမ်းမကြပါစေရှင်